လေခမိပဆာခညတီအငေတမချောက်ဟာလခီတာလေခမိစကားဟုမူကားအတဆေဝစ်မင်းကြီးနန်းဆန်၂၀ခီတလူလတွင်ငါသည်ရှုရှံနန်းတော်၌ရှိနေစဉ်ညာကြီးဟာနန်နှင့်ယူရလူအချို့တို့သည်ရောက်လာ၍ငါသည်သိမ့်သွာခြင်းကိုခံရသောယူရလူစုတဲကလွတ်တော်သူတို့၏အကြောင်းအရာနှင့်ယေရုရှလေမြို့၏အကြောင်းအရာကိုမေးမြန်းလင် သူလူကတိမ်တွာခြင်းကိုခံရသောလူစုတဲကလွတ်၍ထူပီ၌နေသောသူတို့သည်ကြီးစွာသောဆင်းရဲခြင်းကြဲ့ရခြင်းကိုခံရကြ၏ယေရုရှလင်မြို့ယိုဒီပြိုပြည့်လျေမြို့တကားလေမီးလောင်၍ကုန်ပြီဟုပြန်ပြောကြ၏ထိုစကားကိုကြားလျှင်ငါသည်ထိုင်၍အင်တံကာလပလုံငွေကျွေးမည်တမ်းလျက်အသာရှောင်လက်နေ၍ကောင်းကင်ဘုံကြီးအရှင် ပြာသခင်ရှိတော်၌ဆုတောင်းသောပထနာဟုမူကား။အိုကောင်းကင်ဘုံဤအရှင်၊ဘုရားသခင်သာရပါ၊ကြီးမြတ်၍ကြောက်မက်ဖွယ်သောဖျာ၊ပညာတော်တို့ကိုနှစ်သက်၍ကျင့်ဆောင်တော်သူတို့နှင့်ဖွဲ့သော၊ဂုဏပရိညာဉ်ကိုမဖြက်တည်ဆဲတော်မူသောဖျာ။ကိုရော့ချွန်ဤဒေလအမျိုးသားတို့အဖို့ရှိတော်၌နိညာမပြကျွန်ုပ်ဆုတောင်း၍ဤဒေလအမျိုးသားဖြစ်သောကျွန်ုပ်တို့သည် ကိုယ်တော်ကိုပြစ်မှားမိသောအပြစ်များကိုပေါ်ပြ၍တောင်းပန်သောကိုရချုပ်၏ပัฒနာစကားကိုကြားခြင်းဟယခုနားထောင်၍စေ့စေ့ကြီးရှုတော်မူပါအငဲခုနစ်မှာဆက်တည်းအကျင့်တို့နှင့်အကျင့်ဆွေမျိုးတို့သည်ပြစ်မှားပါပြီကိုရော့ကိုပြစ်မှား၍အလွန်ဆိုးညစ်သောအမှုတို့ကိုပြုမိပါပြီကိုရော့ချုပ်မောရှိ၌ထားတော်မူသော ပညာတရားအစဉ်ထုံးဖွဲတော်မူချက်တို့ကိုမဆောင်ပဲနေပါ bi ကိုတော်ကတင်တို့ဒီလွန်ကျူးလင်တင်တို့ကိုတပံမျိုးသားတို့တွင်ငါကွဲပြားစီမိတဖန်ငါထံတို့ပြန်လာ၍ငါပညာတို့ကိုကျင့်ဆောင်ပြန်လင်မိုးကောင်းကင်အောက်အဝေးဆုံးသောအရက်တို့နှင်းထုပ်ချင်းကိုခံရတော်လေထိုအရက်ကငါတိတ်ယူ၍ငါနာမတရားဘု ငါရွေးချယ်သောအရက်တို့ဆောင်ခဲ့ပြီဟုကိုရော့ကျွံမောရှိ၌ထားတော်မူသောဂတိတော်ကိုအောင့်မေ့တော်မူပါယခုမှဤသူတို့သည်မဟာတကူတော်နှင့်အာချီတော်လက်တော်ဖြင့်ရွေးနှုတ်တော်မူသောကိုရော့ကျွံကိုရော့လူမျိုးဖြစ်ကြပါ၏။အိုဘုရားရှင်ကိုရော့ကျွံပြုသောပတ္ထနာစကားနှင့်နာမတော်ကိုယိုသေးခြင်းတော် ကျွန်တော်များပြုသောပထနာစကားကိုနားထောင်တော်မူပါကိုရော့ကျွံကိုယနေ့ကောင်းချီးပေးတော်မူပါဤလူရှိမှမျက်နာရပါမည်အကြောင်းကဲမတနာတော်မူပါဟုဆုတောင်းလေဤခားငါးသည်ရှင်ပြန်ဤဖလားတော်ကံဖြစ်သည်အကကြီးနေငယ်တက်မှရှစ်အာတေဆရစ်မင်းကြီးနန်းစံ၂၀ နိသင်လံတွင်ရှည်တော်၌တင်သောစပြီကိုငါကံ၍ဆက်လေ၏အထက်ကတကာမျှရှည်တော်၌ညှိုးငယ်သောမျက်နာကိုမပြဘူသည်ဖြစ်၍ရှင်ဘင်ကကြံမှလည်းနှင့်အပေเจ้าမျက်နာညှိုးငယ်သနီဝါနေဟံရှိပါသည်တကားဟုမိန့်တော်မူလျှင်ငါသည်အလုံး Ciò ၍ရှင်ဘင်အသက်တော်အစင်မြဲရှင်ပါစေကျွန်ုပ်ဘူပေတင်းချိုင်းရှိအမှုသည်ပျက်စီးလျက် မြို့တကားလေမီးလောင်၍ကုန်ပြီဖြစ်သောကြောင့်ကျွန်တော်ဒီမျက်နှာမနှိုးငယ်ဘဲအဘယ်တို့နေနိုင်ပါမည်နည်းဟုရှောက်တော့ရှင်မင်းကအဘယ်တို့တောင်းလျှောက်ရှင်သည်နည်းဟုမေးတော်မူ၏ငါကလည်းအရှင်မင်းကြီးအလိုတော်ရှိ၍ကျွန်ုပ်ကိုယ်စိတ်နှင့်တွေးတော်မူလျှင်ကျွန်ုပ်ဘူပေတင်ကျန်ရှိရာမြို့ကိုကျွန်တော်ပြူဆွေးရမည်အကြောင်းယုဒပြည်တို့ဆေလွတ်တော်မူပါဟုကောင်းကင်ဘုံဤအရှင်ဘုရားသခင်အား ဆူတုံးပြီမှလျှောက်လေ၏ထိုအခါမြောက်သားတော်နှင့်ရှင်ရွှေထိုင်နေစဉ်ရှင်မင်းကတင်သွ óa လင်အပေမျက်ကာလကြာလိမီနီအပေကာလမှပြန်လာမီနီဟုမေးတော်မူသောကာလချင်းကိုငါလျှောက်ထားပြီမှရှင်မင်းသည်အလိုတော်ရှိ၍ငါကိုလှွတ်လိုက်တော်မူ၏တဖန်တုံရှင်မင်းအလိုတော်ရှိလျင်မြင့်အနောက်ဖက်၌ရှိသော မြေဝံတို့ဒီကျွန်တော်ကိုမစီမတာယေရုရှလင်မြို့သို့ပို့ရမည်အကြောင်းအမိန်တော်စာကိုတနာတော်မူပါဥယင်တော်မှုအာတတ္တိဘိမှန်တော်ရဲတိုက်တံခါးတိုင်းနှင့်တံခါးထုတ်ဖို့လကောင်းမြို့ယိုးနှင့်ကျွန်တော်နေရအိမ်ဖို့လကောင်းတစ်ကိုပေးရမည်အကြောင်းအမိန်တော်စာကိုလည်းတနာတော်မူပါဟုတောင်းလျှောက်သည့်တိုင် ngi ဖျားသခင်တကူဂျေစုတော်ကြောင့်ရှင်ပြန်သည် ပိတနာတော်မူ၏အငယ်ကုမ6ထိုအခါမြင့်အနောက်ဖက်မြို့ဝန်တို့ထံသို့ငားရောက်၍ရှင်မင်း၏အမိန်တော်စာကိုပြ၏ရှင်မင်းသည်လည်းတတ်မှုနှင့်မြင်းစီးသူရဲတို့ကိုငားနှင့်အတူစေလွှတ်တော်မူသည်တည်းဤဒေလာအမျိုးသားတို့၏အချိုးကိုပြုစုခြင်းကလူတယောက်လာချောင်းကိုဟောရဏိလူတာမန်လက်နှင့် ကျုံခန္သူအမုံအမျိုးသားတောပြီတို့ဒီကြတော့အလုံနှလုံးမတာရှိကြ၏ငါဒီလေယေရုရှလင်မြို့သူရောက်၍တုံးရဲ့နေပြီမှကို၌ပါတော့သူအချို့တို့နှင့်တကွာညအခါထ၍ယေရုရှလင်မြို့အဖို့ပြုခြင်းကငါဤဖျားသခင်ဒီငှာအဘဲတို့တော့အကြံပေးတော်မူဒီကိုအခြားသောသူတယောက်အားမျှမပြောကိုစည်းသောမြင်းမှတပ အပေရံမြတ်မပါပဲညအခါကြိုင်းတကားဖြင့်ထွက်၍ငကားရည်တွင်တစ်ဖက်တစ်ချက်နောက်ချည်တကားတိုင်အောင်တော့သည်ဖြင့်ယေရုရှလေမြို့ယုသည်ပျိုပြဲ့လျက်မြို့တကားလဲမီးလောင်၍မရှိသည့်ကိုကြီးရှုပြီးမှဆန်း၍တွင်တကားနှင့်ရှင်းပြေးရေကန်တိုင်အောင်လွန်မြံ၍မြင်းလန်းမရှိသောကြောင့်တဖန်ထုံည၌ခြုံနာတွင်ရှောက်သွား၍ မြေယိုးကိုကြိှ့ရှုပြီးမှချိန်တကားဖြင့်လှည့်၍ဝ ෙන් ပြန်လေ၏အပေရက်တို့တွားသည်အပေတို့ပြုတည်ကိုမင်းတို့သည်မတိကြယူဒလူယေပရိုဟေမူမမင်းအယားရှိလှုပ်ဆောင်သောသူသုံးတယောက်အားမြငါဒီကိုအမှုကိုမပြောသည်အငယ်29မှ20နောက်တဖန်ငါတို့ခံရသောဆင်းရဲခြင်းယေရုရှလင်မြို့ပျက်စီးခြင်း မြေရံလည်းမိလုံွေကုံချင်းကိုတင်တို့တိမြင်ကြ၏လာဇာကဲ့ရဲ့ခြင်းနှင့်လူ့မိအကြောင်းယေရုရှလင်မြို့ရိုးကိုတီကြကုံအန်ဟုသူတို့အားဆိုလျက်ငါ၏ဖျားသခင်သည်ငါအားပြုတော်မူသောခြေဆုကို၎င်းရှင်ပြန်ဘိတ်တော်မူသောဇကားကို၎င်းကြားပြောလီတော်သူတို့ကငါတို့သည်ထား၍တီကြကုံအန်ဟုဆိုလျက်ထိုကောင်းမှုကိုပြီးစေခြင်းဟံ တယောက်ကိုတယောက်နှိုးဆိုကြဤသူသတင်းကိုဟောရ ణి လူတမ္မလတ်ကျုံခံသူအာမုံအမျိုးသားတောပိအရရမြို့သားကြီးရှင်တို့သည်ကြားလင်ပြည့်ရပြည့်၍တင်တို့သည်အဘဲတို့ပြုကြမည်နီးရှင်မင်းကိုပုံကံခြင်းမည်လောဟုကဲ့ရဲ့လေးဆိုကြဤငါကလဲကောင်းကင်ပုံကြီးအရှင်ဘုရားတခင်သည်ငါတို့ကိုအခွင့်ပေးတော်မူမြီထိုကြောင့် ပြန်တဲ့ခင်ချုံပြတ်တော်ငါတို့ဒီထ၍တီမီတင်တို့မူကားယေရုရှလင်မြို့တွင်ဗာမျက်မဆိုင်မပိုင်မှတ်เสียတက်သေးမရှိဟုပြန်ပြော၏ကာညီ3အငယ်1မှ6ထိုအခါယေပရဟိမေအဲလက်ရှိတိမိမိညီအကိုယေပရဟိတိုနှင့်တကွထ၍တိုးတကားကိုပြင်ရက်တကားခုတကားထုတ် တကယ်၍တို့ကိုထူးထောင်ဆွဲထား၍မေအားပြောင်းအိုးမှဟာနနေလပြောင်းအိုးတိုင်အောင်ပြင်ကြ၏။တို့တို့နောက်မှယေရိခေါမြို့သားတို့သည်ပြင်ကြ၏။တို့တို့နောက်မှဣမရိသားဇေကူရာပြင်၏။ငါကားကိုကားဟာတောနာအမျိုးသားတို့သည်ပြင်လျက်တကခုတကထတကယ်၍တို့ကိုထူးထောင်ဆွဲထား၍တောခလောက်နှင့်ကံလန့်ချင်းတို့ကိုတတ်ကြ၏။တို့တို့နောက်မှ โกซาตาဖြစ်တော်ဥရိယီတာเมရမှုပြင်ဤသူနောက်မှเมရှိသเบลတာဖြစ်တော်เบรกิဤတာเมชุลန်ပြင်ဤသူနောက်မှဘာနာတာဇာတုတ်ပြင်ဤသူနောက်မှတေโกမြို့သားတို့သည်ပြင်ကြဤတို့ရတွင်တေโกမင်းတို့သည်မိမိတို့အရှင်ဤအမှုကိုဝမ်းยิน၍မပြုကြတက္กาဟောင်းကိုကပါတာတာရောရဒဗေတော်တိယတာ မေရှူလင်းပြည်လည်တကကောတကတောတကယွတုကိုထူထောင်ဆွဲထား၍တောက်ခလောက်နှင့်ကံဉ္ဇဉ်တို့ကိုတက်ကြ၏အငဲခုနေမှာဆက်တော့သူတို့နောက်မှာဂီးပောင်မျိုးသားမေလိတိမေရောနှုတ်မျိုးသားယာတုဂီးပောင်လူမိစပါလူတို့သည်မြင့်အနောက်ဖက်မြို့ဝွန်ရာဇပလင်တိုင်းအောင်ပြင်ကြ၏သူတို့နောက်မှာဟာဟာယတာ ပရိန္ဓမဩဇီလာသူနောက်မှစေသမားဟာနေနီပြန်လေကျဲသောမျိုးရူတိုင်အောင်ယေရုရှလင်မြို့ကိုခိုင်ခန့်စေကြ၏သူတို့နောက်မှယေရုရှလင်မြို့တပိုင်းကိုအုပ်တော်သူဟုရသာယေဖရက်ပြန်၏သူနောက်မှဟာရုမန်သားယေရယသည်မိမိအိမ်တစ်ဖက်တစ်ချက်၌ပြန်၏သူနောက်မှဟာရှေဘနိသားဟာတို့ပြန်၏ကြံချွင်းသောအရာနှင့် မိဘပြပူးကဟာရင်သားမာလခိယနဲ့ပါဟမောဘတာဟာရှုတ်တို့ပြင်ကြည်သူတို့နောက်မှာယေရုရှလင်မြို့တပိုင်းကိုအုပ်တော်သူဟာရောဟတာရှလုံနဲ့သူ희သမီးတို့ဒီပြင်ကြည်ဂျိုင်းတကားကဟာနုံနဲ့ဇန်နောမြို့သားတို့ဒီပြင်၍တကတိုင်တကရွဲ့တော့ခဏကဲလန့်ကျင်တို့ကိုလှုပ်ပြီးမှမြို့ယိုးအတောင်တထောင်ကို नौची दगा တိုင်အောင်တည်ချည်ဤအင်္ဂါ14မှ27ဘေတကီရေမြို့တပိုင်းကိုအုပ်တော်ရေခတ်တာမာလခိသည် नौची ဒကာကိုပြင်၍ဒကရွဲ့တောက်ခလောက်ကာလန်ကျင်တို့ကိုလှုပ်ထိုင်းဤမိစပါမြို့တပိုင်းကိုအုပ်တော်ဂောလခောသတာ샬ုံဒီစမ်းရေတွင်ဒကာကိုပြင်၍ဒကမူးဒကရွဲ့ တကယ်လို့ကလန့်ကျင်တို့ကိုလှုပ်ထားပြီးရင်ဥယင်တော်နားမှာရှိလုံရေကန်မျိုးရိုးကိုဓာဝိမျိုးလေကားတိုင်အောင်တည်ဤ၊သူ့နောက်မှာဘဲဆူရမျိုးတပိုင်းကိုအုပ်တော်အာဇပုတ်တာနေခမိသည်ဓာဝိတင်ကျိုင်းတစ်ဖက်တစ်ချက်မှစ၍နောက်လို့သောရေကန်နဲ့ဘူမိအိမ်တိုင်အောင်ပြင်ဤ၊သူ့နောက်မှာလေဝိအမျိုးဗာဏိတာရေဟုံပြင်ဤ ตุณ้อมหมากีละမျိုးတပိုင်းကိုအုပ်တော်ဟာရှပိဒီမိမိတာကိုပြင်ဤตุณ้อมหมากีละမျိုးတပိုင်းကိုအုပ်တော်เฮနတတ်တာဟာရှပိညီပါဝဲပြင်ဤตุณ้อมหมาမိစပါမျိုးအုပ်ယောชုတာအေးစီရဒီလက်လက်စုံတိုက်တို့တဲ့ရာတစ်ဖက်တစ်ချက်မျိုးတောင်းထိအောင်ပြင်ဤตุณ้อมหมาဇဘေတာပါရုติ ညောတော့မှယိပရောဟိမင်းအေးလက်ရှိအိမ်တကားတိုင်အောင်ကြိုးစား၍ပြင်ဤသူ့နောက်မှကောစားပားဖြစ်သောဥရိယယီတာမေရမုတ်တီအေးလက်ရှိအိမ်တကားမှအိမ်တောင်းတိုင်အောင်ပြင်ဤအငဲနဲ့စတဲ့နှစ်မှ30နှစ်သူ့နောက်မှဂျမ်းယက်တာယိပရောဟိတိုတီပြင်ချည်ဤသူတို့နောက်မှဘင်ယာမီနှင့် ဟာရှौတီမိမိအိမ်တဖက်တချန်၌ပြင်ကြည်သူတို့နောက်မှာအာနဏိသားဖြစ်တော်မာတယာဤသားအာဇရီဒီမိမိအိမ်တဖက်တချန်၌ပြည်သူတို့နောက်မှာဟိနတပ်ပါဘိန်ရိဒီအာဇရီအိမ်မှာမြူရူး꿰ရာမြို့တော့တန်အောင်ပြင်ဤဥစေတပါလလာဒီမြူရူး꿰ရာတဖက်တချက်ကိုလကောင်းထောင်းဝင်းနာမြင့်တော့နန်းရှေ့မှာရှိတော့ ပြာအိုးတွေကို၎င်းပြင်၏သူနောက်မှပါရုဒ္ဒာဂေဒာယပြင်၏သို့မှရဘာဖုရားကျွတ်တို့သည်အရှိမျက်နာရေတကားတဖက်တစ်ချက်၌မိမိတို့အနေရာဩဖေလရဲဒိုက်ကို၎င်းပြင်တို့ထွက်သောပြာအိုးကို၎င်းပြင်ကြ၏သူတို့နောက်မှတီကောမျိုးသားတို့သည်ပြင်တို့ထွက်သောပြာအိုးကြီးတဖက်တစ်ချက်၌ဩဖေလရဲဒိုက်ယူတိုင်အောင်ပြင်ကြ၏ ရင်တကအထက်ရေပရောဟိတ်တို့သည်မိမိတို့နေရာအိမ်တစ်ဖက်တစ်ချက်၌အတီးအတီပြင်ကြ၏သူတို့နောက်မှဣမိရတာသာဒုတ်တို့မိမိအိမ်တစ်ဖက်တစ်ချက်၌ပြင်၏သူတို့နောက်မှဇေကနိတာအရှိတကမှုရှေမာယာပြင်၏သူတို့နောက်မှရှေရမိတာဟာနနီဇာလပ်ဤသုဋ္ဌတာဟာနုံတို့သည်ပြင်ကြ၏သူတို့နောက်မှဗေရခိတာမေရှုလံတို့ မိမိအိမ်ရန်ခန်းတစ်ဖက်တစ်ချက်၌ပြည်ဤသူနောက်မှပဒိန်းသမားသားမာလခိသည်မိပက္ခတကားတစ်ဖက်တစ်ချက်၌ဖျားကြုံနေရနှင့်ကုံတဲနေရအရက်တန်အောင်လကောင်းမြို့ထောင့်တည့်ရအရက်တန်အောင်လကောင်းပြည်ဤမြို့ထောင့်တည့်ရအရက်မှဆွေတိုးတကားတန်အောင်ပဒိန်းသမားများနှင့်ကုံတဲမြားတို့သည်ပြင်ကြဤ ကံကြီးလေးအငယ်တက်မှ၆ထိုတို့ငါရုဒီမြို့ယူးတဲကြောင့်ကိုတမန်လတ်ဒီပဒင်းချသောအခါအလွန်တော်သအမျက်ထွက်၍ယူရတူတို့ကိုပြဲ့ရပြုလေအာမရှိသောထိုယူရတူတို့သည်အဘေတို့ပြုကြမည်နီကိုကိုခိုင်ခန့်စီမည်လောရစ်ပူဆုံးမည်လောတနည်းချင်းတွင်လက်ဆတ်ပမ့်မည်လောကျွမ်းလောင်သောចောက်တို့ကိုအမိုက်ပုံများတဲကထုတ်၍ပြုပြင်းမည်လောဟု မိမိအမျိုးသားချင်းရှမာရီတပ်သားရှိမှပြောဆို၏သူအနာမှရှိသောအာမုံအမျိုးသားတောဘီကလည်း"သူတို့တီတော့ကြောက်ရုကိုတောခွေးတိခိုက်လျင်ပြုတ်ပြဲ့လိမ့်မည်ဟုပြန်ပြော၏။"โอကျွန်ုပ်တို့ဖျားသခင်နားထောင်တော်မူပါ။ကျွန်ုပ်တို့သည်မတီမဲ့မည်ပြုတ်ချင်းကိုခံရပါ၏။သူတို့ကြက်ရဲသောဇကားသည်သူတို့ခေါင်းပေါ်သို့ပြန်ရောက်ပါစေသော။တိမ်တွာခြင်းကိုခံရ ပြင်းနိုင်လူရဲ့ချင်းကိုခံရကြပါစေတော့သူတို့ပြုသောဒုစရိုက်ကိုဖုံးအုပ်တော်မူပါနှင့်ရှေ့တော့၌သူတို့အပြစ်မပြေပါစေနှင့်မြို့ရိုးကိုတည်သောသူတို့ဤစိတ်ကိုနာစေခြင်းကပျောတက်ကြပါသည်တကားတို့ရတွင်ငါတို့သည်မြို့ရိုးကိုတည်ကြ၏တည်လို့တော့သူတို့သည်စေနာကြီးသောကြောင့်မြို့ပတ်လေမြို့ရိုးအမြင့်တဝက်တိုင်အောင်ပြီးလေ၏ ငါကနဲ့မှဆနှစ်ယေရုရှလင်မြို့ယုံမြင့်ဖြင့်ပြုတ်ပြရာတို့ကိုပြင်ဆင်ပြုကြသည်ဟုတံပါလက်နှင့်ဒေါဘီအသရှိသောအာရက်လူအာမုံလူအာဆုတ်လူတို့သည်ကြားသောအခါအလွန်ဒေါသစိတ်ရှိသည်ဖြင့်ယေရုရှလင်မြို့ကိုဆစ်ချီ၍တိုက်မီထိုအမှုကိုဖြတ်မည်ဟုတညီတညွတ်တည်းတိုင်ပင်ကြ၏တို့ယောက်တွင်ငါတို့သည်ငါတို့၏ဘုရားသခင်ကိုစွတ်တောင်း၍ ရန်သူကြောင့်နှိမ့်ညံ့မပြကျင်းဆောင်ထားကြ၏ယူဒလူအချို့ကလည်းဝန်ထမ်းသောသူတို့သည်အာကုန်ကြပြီးအမိုက်များလှ၏မြို့ယိုးပြစ်စီအောင်မတက်နိုင်ကြဟုဆိုကြ၏ရန်သူတို့ကလည်းတို့တို့သည်အမတ်တမဲတတိမရှိပဲနေခြင်းတွင်ငါတို့သည်တို့တို့အထဲသို့ဝင်၍လုကြံသည်ဖြင့်ထိုအလုတ်ကိုပြည်မီဟုဆိုကြ၏တို့တို့အနာမှနေသောယူဒလူတို့သည်လည်း လွန်၍ရံသူတို့သည်နေရအရရတို့ကတင်တို့ကိုတိုက်လာကြလိမ့်မည်ဟုငါတို့အားအထက်ထဆိုကြ၏အင်္ဂါ7မှ23ထို့ကြောင့်မြို့ရိုးနောက်နေတို့အရရှင်လင်းတို့အရတို့၌ဓာလမ်းလေးလက်နှင့်ပါသောလူများကိုအဆွေမျိုးလိုက်ငါခန့်ထား၏ထိုအမှုအလုံးစုံတို့ကိုကြီးရှိစဉ်ပြိမှမူးမတ် เมียาชีจวินโตตรุอาขอล้วยยันดูรุโกไม่จอกจะเนคีเมียล้วยจอกแม่ผวยผิดต่อมุโดยทาวระพยากูเอามิจะลอญีกูตาเมียนเอียะพุใต้จะลอหุโซยโทโดงารุดีตริยะล้วยยันดูอาจารย์กูพยาทะคินเพ็ชรสีดอมุจ้องกูตรุจ้าตีดออะขางารุชีตะเมียดีอะตีตีเลุยะอะยะมิยูโด ပြန်လုကြ၏။နောက်မှငါကြုံတဝက်ဒီအလုလုကြ၏။တဝက်ဒီလမ်းတိုင်းလေတန်ချက်တို့ကိုကန်ကြ၏။မင်းတို့ဒီယူရမျိုးသားများနောက်မှနေကြ၏။မြူရိုးတီသောသူဝန်ထမ်းသောသူဝန်ကိုတင်သောသူအပေါင်းတို့ဒီလက်တဖက်နှင့်လုကြ၏။လက်တဖက်နှင့်လက်နဲ့ကိုကန်ကြ၏။ဒီလုသောသူအပေါင်းတို့ဒီခား၌ဓာဆွဲရည်ဒီလုကြ၏။ တဘိုးမို့တော်သူဒီငှအနမ်းမှရဲ့နေဤငါကလေအလုတ်တီကြီးကျယ်လိုက်ဤမြူရိုးပေါ်မှတေယုတ်ချမ်းစီတူနှင့်ငါဝေဝေလို့ရဤဒိုးဖြစ်၍တဘိုးမှုတန်ကိုကြားလီရရရရမှငါတို့ထံတို့စီဝေကြငါတို့ဤဖျားသခင်ဒီငါတို့ပင်း၌စိတ်ကူတော်မူမည်ဟုမူးမတ်မင်းအရာရှိကျွန်းတော်သူတို့အားငါဆိုဤတို့တို့ငါတို့ဒီအလုတ်လုတ်ကြဤ လူတဝက်ဒီမူးလင်းဒီမှာဆ ụy ဂျေပိုဒီတန်အောင်လှံလက်နဲ့တို့ကုန်ကြိုက်ထိုအခါ၌လေငါကားလူတိုင်းမိမိကြုံနှဲ့တကွာညာအချင်းတွင်ယေရုရှလင်မြို့ထဲမှာအိပ်စီတို့ပြုရင်ကြုံတို့ဒီနေ့အခါအလုလုလျညာအခါအလှဲ့လှဲ့ဆောင်လက်ရှိကြလိမ့်မည်ဟုလူများတို့အားဆို၏ထိုတို့ငါနှင့်ငံ့ကြီးငံ့ကြုံငံ့နောက်၌လိုက်သောတတ်သားတို့သည် ကိုအုတ်ကိုမချွတ်ဖဲနေကြကြ၏ခန်းကြီးကအငဲတက်မှရှစ်ထိုအခါရောက်ကြမိမတို့သည်အမျိုးသားချင်းယူရတူတို့ကိုအလုံးအပြည့်တင်၍မြည်တမ်းကြ၏အချိုးကလည်းငါတို့နှင့်ပဒတိများစွာရှိကြ၏တို့တို့အသက်မွေးလောက်အောင်စားစရာဆန်စပါးကိုအပေးမရနိုင်မည်니ဟုဆိုကြ၏ အချုပ်အားဖြင့်၎င်းတို့သည်လေယာဥယင်အိမ်တို့ကိုပုံထားပြီးအစာခေါင်းမှသောကာလဆံဇဘာကိုအပေမှရနိုင်ပါမည်နီးဟုဆိုကြ၏အချုပ်အားဖြင့်၎င်းတို့သည်အခွန်တော်ကိုပေးเสียရှိစေခြင်းကလေယာဥယင်အတွက်ငွေကိုခြေယူပြီးယခုမှ၎င်းတို့ကိုယ်ခန္ဓာသည်အမျိုးသားချင်းတို့၏ကိုယ်ခန္ဓာကဲ့သို့ဖြစ်၏၎င်းတို့တာဓမီသည်သူတို့တာဓမီကဲ့သို့ဖြစ်ကြ၏ နရုတ္တအမီးကိုရောင်၍ကျွံခံစေရမည်လိုကျွံခံပြီးသောတမီးတို့ကိုလည်းရွေးချင်းခံမတတ်နိုင်ပိုင်းရင်းလျံနှင့်ဥရင်တို့သည်သူတပါးလက်သို့ရောက်လေပြီးတကားဟုဆိုကြ၏ထို့သို့အပြစ်ပြင်မိတန်းသောစကားကိုငါသည်ကြားသောအခါအလိုညှိုးငယ်သောဆိတ်ရှိ၍ကိုယ်အလိုလျောက်ဆင်ခြင်းပြီးမှမူးမန်းနှင့်မင်းအရာရှိတို့ကိုခေါ်၍သင်တို့သည်အမျိုးသားချင်းတို့၌ အတူစားတချာဒီတကားဟုဆုံးမသည်ဖြင့်သူတို့တစ်ဖက်၌လူအများတို့ကိုစွွေးစေလျက်တပန်းမျိုးသားတို့လက်၌ကျွံခံသောငါတို့ညီအကိုယူရလူတို့ကိုငါတို့သည်တတ်နိုင်သည်မြတ်အတိုင်းရွေးနှုတ်ပြီမှသင်တို့သည်ညီအကိုတို့ကိုတဖန်ရောင်းအုံးမည်လောသူတို့သည်အမျိုးသားချင်းတို့တွင်အယောင်းခံရမည်လောဟုဆိုလျှင်သူတို့သည်ပြန်ပြောစီရင်မရှိတိတ်ဆိတ်စွာနေကြ၏ အငယ်ကူမစတုံးငါကလည်းတင်တို့ပြူသောအမှုမကောင်းပါတကားငါတို့ရန်သူဖြစ်သောတပားမျိုးသားတို့သည်ငါတို့ကိုကဲ့ရဲ့မိဟုစိုးရင်၍ငါတို့၏ဖျားသခင်ကိုကြောက်ရွံ့သောစိတ်နှင့်တင်တို့ကျင့်တင့်သည်မဟုတ်လောငါနှင့်ငှန့်ကြီးငါ့ကျွန်တို့သည်လည်းလူများတို့၌ငွေနှင့်ဆန်စပါးကိုခွဲယူပိုင်သည်မဟုတ်လောအတူစားသောအမှုကိုပယ်ဖြတ်ကြပါလောယနေ့ပင်သူတို့လေရာ สิปอุหยินตันลวินอุหยินเอี้ยหยาโกละกองตูรุไนคั่วอยู่ปี้ดองวยซันซะบานซะปี้ยีซีอะโชโกละกองเปลี่ยนปี้จาบาลอหุโซดอตูรุกะเปลี่ยนปี้บามีบา мян มะตองมีอยู่บาโกรอไม้หนอมมูตีอะตายปิ่วบามีหุวุนคันจาอีโทโทยิปรหิตโทตีกะดิทาตีอะตายปิ่วบามีอะจองงาตีตูรุโกขอล้วยจิงซูเซปี้มะ ကိုယ်ကပိုက်ကိုခါလျက်ဂတိပြတ်တော်သူအပေါင်းတို့ကိုဘုရားသခင်သည်အိမ်တော်အမှုတော်၎င်းအီတို့ခါလိုက်တော်မူပါစေတော်သူတို့သည်အီတို့ခါပစ်လိုက်ခြင်းကိုခံရကြပါစေတော်ဟုဆို၍စည်းဝေးတော်သူအပေါင်းတို့သည်အာမင်ဟုဝန်ခံ၍တော်ရဘုရားဂြိုဟ်ရှင်မန်ဂျာယီလူများတို့သည်လည်းဂရိဋ္ဌာတိအတိုင်းပြုကြ၏အငယ်14မှ29 သောမရဘာយុទ្ធញុវនអាយកូងាកខន្តោចិញ ਆ តសិវិតមិញជីណានសានដសេមកសឫ30នាទីតៃអោ30នាទីបាត់លងងានេះងានជីទោទីញុវនយិក្ខាគុមសាអញញុវនទោគូលលុញាទោទីជួយអាចីមৌនិសិភីគោលកោតនេះលិងង ুই 60គោលកោពីយអាចីមេលុលិងឥសីសាសាចិងគលេខានយអាចី ငါမူကားဖျားသခင်ကိုကြောက်ရွံ့သောကြောင့်အရင်မျိုးဝုံကဲ့သို့မပြုထိုမှရပါငါဒီမျိုးရိုးကိုအမြဲလှုပ်ရွံ့နေ၏ငါနှင့်ငါ့ကျွန်တို့သည်လေယာကိုမဝဲမျိုးရိုးတီချင်းအမှုကိုယ်သာဝိုင်းကြည့်၍စူးစမ်းကြ၏ထိုမှရပါပတ်ဝန်းကျင်၌နေ၍ငါတို့ထံသို့လာသောတပါးမျိုးသားကိုမစိုးဘဲယူရအမျိုးသားတို့နှင့်မေးအရာရှိတရားငါးချိတ်တို့သည်ငါ့စပွဲ၌စားတော့မည်ရှိကြ၏ ဤတိုင်းငါစပွဲကိုနွားတကောင်ရွေးတော်သော၆ကောင်ကြက်များကိုစီရင်၏ဆယ်ရက်တခါမြားစွာသောစပည့်၏အမျိုးမျိုးကိုလဲတင်ရ၏ထိုမြားလောက်ကုန်တော်လဲလူများတို့သည်ပင်မန်းစွာအမှုဆောင်ရသောကြောင့်မြို့ဝုန်၌ရိတ်ခါကိုငါမတောင်းအိုအကျွန်ုပ်ဘုရားသခင်ဤလူတို့အဖို့အကျွန်ုပ်ပြုသည်များအတွေ့အကျွန်ုပ်ကိုအောင်းမြွေ၍ဂျေစုပြုတော်မူပါ က ഞ്ഞി ချောအနေအထက်မှရှစ်ထိုအခါမြို့တကားတို့ကမထူထောင်သေးတော်လဲမြိ ए, ု့ရိုးတီဝိလုံချောင်းကိုတံပါလတော်ပီအရလူဂေရှင်မှဆွ၍ကျွန်းတော်ရန်သူတို့သည်တည်င်းချသောအခါတံပါလနှင့်ဂေရှင်တို့ကလာပါအွန်ဒိုချင်းတွင်ခေဖိရင်ယွာမှတွေးကြဂုံအန်းဟုမကောင်းသောအကြံရှိ၍ငါ့ကိုမှားလိုက်ကြ၏ nga ga le nga di chi do amu ko saung ywe ya do chaung ma sin ma la nai thu amu ko ma saung ywe phe tin thu shi ya thu sin twa ywi abe chaung amu pya ya mi ni hu taman thu ko se llut ywi byan byoe i thu thu le chain tai au ma lae ywi nga di le yakhin kae thu byan byoe i nau pismat chain nai tamala di yakhin kae thu mi mi jun ko se llut ywi ကျောင်းရီတဲ့သီမခတ်တော်စာပါ ਈ စာချက်မှုကတင်သည့်ယူဒလူတို့သည်ပုံခံမိအကြံရှိသည့်ဟုလူအမျိုးမျိုးပြောဆိုကြ၏ဂေရှင်လဲတည့်တေခန်၏သူစကားနှင့်ညီတင်တို့သည်ယူဒရှင်မြင်ဖြစ်လိုသောငါမြို့ယိုးကိုတီယူဒပြည်၌ရှင်မြင်ရှိသည့်ဟုတင့်ကိုရည်ဆောင်၍ယေရုရှလင်မြို့၌ဟောပြောရသောပရိုဖက်တို့ကိုတင်ခန့်ထားပြီ သူစကားတိုင်းရှင်ပြင်အားကြားရှောက်ရမြေဒုဖြစ်၏လာပါတိုင်ပင်ခြင်းဂုံအန်ဟုစာ၌ပါတည်းငါကလည်းတင်ပြသောစကားတခုမြင်မမှန်ကိုစိတ်แท้มาအချီးนี้ထင်တတ်ဒီကြီးဟုစေလှွတ်၍ပြန်ပြော၏အငယ်ကုမဆလီကြောမူကသူတို့ကထိုအလုတ်ကိုလက်ဆက်မတတ်နိုင်အောင် သူတို့ဒီအားလျော့ချက်လိမ့်မည်ဟုဆိုလျက်ငါတို့ကိုချင်းချောက်ကြ၏။တို့ရတွင်ထိုစကားကြောင့်ငါตา၍အားရှိ၏။ထိုအခါမဟိတပိလသာဖြစ်တော်ဒေလာရယီတာရှေမာရသည့်ပုန်းရှောင်နေသည့်အိမ်တို့ငါတွားလျင်သူကဘုရားသခင်၏အိမ်တော်အတွင်ခန်းထဲမှငါတို့သည်စုဝေး၍ဗိမာန်တော်တံခါးတို့ကိုပိတ်ထားကြကုန်အံ့။ ကိုယ်တော့ကိုယ်တံ့တော့ငါလာကြလိမ့်မည်ယနေ့ညာ၌ပင်လာကြလိမ့်မည်ဟုဆို၏ငါကလည်းငါကဲ့သို့သောသူသည်ပြည့်ရမည်လိုငါနှင့်တူသောသူသည်အသက်ချမ်းသာခြင်းဟဘိမှန်တို့သည်သို့ဝင်ရမည်လိုငါမဝင်ဟုပြန်ပြော၏ထိုသူကိုဖျားသခင်စေလွှတ်တော်မူမူတောပြီနှင့်တံပါတ်ငါသောကြောင့်ထိုသူငါတဖက်၌ဟောပြောသည်ကိုငါရိပ်မိ၏ သူတို့သည်ငါ့ကိုကဲ့ရဲ့เสียအကြောင်းရှိရေငါကြောက်၍ထိုတို့ပြုသည်ဖြစ်ပြင်းမာစေခြင်းဟာထိုသူကိုငားကြ၏အိုကျွန်ုပ်ဖျားသခင်ထိုတို့ပြုတတ်တော်တောပိနှင့်တမ္ပါလက်ကိုလကောင်းနောဤမြရှိတော့ပရဖေမမှာဆ၍ကျွန်ုပ်ကိုချင်း၆တော့ပရဖေတုလကောင်းမှတ်တော်မူပါအငယ်၁၅မှ၁၉ အညေ90နှစ်ရကျာမအေလူလလ25ရက်နေ့တွင်မြို့ရုပ်ကိုလက်စသတ်ကြဤထိုတင်းကိုရန်သူတို့သည်ကြား၍ပတ်လေဝန်းကျင်၌နေသောတပံမြို့သားအပေါင်းတို့သည်မြို့ရုပ်ကိုမြင်သောအခါချက်၆ချင်းတို့ယောက်ကြဤအကျော်မူကထိုအမှုသည်ငါတို့ဖိယသခင်အခွင့်နှင့်ပြည်เจ้าကိုရိပ်မိကြဤထိုကာလတွင်ယုဒ် မုမန်တိုသည်အများစွာသောမေတ္တာစာကိုတောဘိထံသို့ပေးလိုက်၍တောဘိပြန်ပေးသောစာအများကိုလည်းရကြ၏တောဘိသည်အာယာသားရှေကနိဤတမေ့ဖြစ်သောကြောင့်သူဤသားယောဟန်န်သည်ဘေရခိတာမေရှုလံသမီးနှင့်စုံဖက်သောကြောင့်လည်းကောင်းယူဒံလူအများတို့သည်တောဘိထံ၌သစ္စာကိုခံကြပြီ သူတို့ဒီတော်ပြီပြုသောအမှုကောင်းတို့ကိုငှက်အာပြောင်းပြောကြ၏ငါစကားကိုလည်းသူအာပြောင်းပြောကြ၏သူဒီလဲငါကြောက်စီခြင်းကစာပေးလိုက်လေ၏